ကဲပြန်တော့အခုဆိုရင်တော့ဒါရွန်နဲ့အတူကျွန်တော်တို့အာ border flip ပေါ့နော်အာဒီ border လေးကိုဒီလိုလှည့်ပြီးဒီလိုထောင်းရမှာပေါ့နော်ခတ်တယ်အဲခုနလေ့ကျင်တာလားကြောက်စရာကောင်းတော့ကဲအဲ့တော့ဒီဘာပြောဒီလို border လေးထောင်းသွားရင်ဆိုရင်ကျွန်တော်ကနေကျွန်တော်ဘက်ကိုဒီခွက်ကနေနောက်တစ်ခွက်ကျွန်တော်အနီးတဲ့အခွက်ကိုဆွဲမယ်အဲ့ဆိုရင်ဆွဲစရာတစ်ခွက်နှစ်ခွက်ဒီ3ခွက်ဒီကျွန်တော်နောက်ဆုံးအခွက်ကိုရောက်ပြီဆိုရင်နိုင်ပြီပေါ့နော်အဲ့လိုပဲဘာလို့ဟောဘိုင်တော့ကုန်လို့ပြရတယ်မနေကြအဲ့နည်းအောင်နာမည်ကိစ္စမရှိဘူးညာโอเคအဲ့လိုပဲထိုင်ရွန်ကလည်းအဲသူနဲ့အနည်းဆုံးเนาะအခွက်ကိုဆွဲမှာဖြစ်ပါတယ်ဒါပေမဲ့ဒီတိုင်းလုံးလို့မရဘူးဘော်ဒါကို flip လောက်မှာဖြစ်ပါတယ်ကဲ ready 5 4 3 2 1 let's go ဟာဟာ wait wait ဟာတော့ပါYo. Pa pa you want me? Pa. Pa. Come on. Pa. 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 Oh, let me you in. Ah. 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 Ah, the one that you know, right? Ah. Ha long phi ma le khanya.ဒီအစူရင်းဝင်ခုနထည့်မပြောလိုက်အောင်အမာဒီဖို့အစူရင်းဝင်သိန်း40ဒီကွာမို့လို့သိန်းနာတဲ့40ပါကဲဒါနဲ့အခုဒီ game လေးကမိမိတို့ရဲ့အိမ်မှာမိသားစုဝင်ချင်းချင်းအလွယ်ကူဆော့လို့ရတဲ့ပုံစံမျိုးလေးဖြစ်ပါတယ်နော်လွယ်လွယ်လေးပါအဲ့တော့ဒီ game နမူနာလေးကိုဝင်ရောက်ပြီးတော့ပါဝင်ပြီးတော့နော်အဲဆော့ပြီးတဲ့ညီလေးထိုင်ရွန်ကျေးဇူးများရေးတင်ပါကျေးဇူးများလေးကိုဝိုင်းကိုလည်းဒီနေ့ဆီစဉ်ဒီလိုမျိုးကပို့ပြီးတော့ချောမောလှပအောင်မြင်ကြော်ကြပါစေဒီရဲ့ဆုနေပြပါစေဟုတ်ပြီလူပြောကြီးဖြစ်ပါစေလူပြောကြီးပါစေတေးဆုနေပြပါစေโอเคတားရွန် Thank you ပါ